ကိုဗစ်ကပ်ဘေးကလူတွေကျန်းမာရေးဆောင်ရှားမှုရယူနိုင်တဲ့အခြေအနေတွေကိုပြောင်းလဲသွားစေခဲ့ပါတယ်။လူနာကိုကိုယ်တိုင်တွေ့ပြီးတော့ကုသပေးတာမျိုးအစားအွန်လိုင်းကနေကြည်ပြီးကုသပေးတာတွင်ကျလာသလိုဒီကုသနည်းကအမေရိကန်ပြည်ထောင်စုနဲ့တခြားနေရာဒေသတွေမှာလူနာအများအပြားကိုရောဂါသက်သာအောင်ဆေးရုံသွားရတဲ့အခြေအနေမရောက်အောင်ကာကွယ်ကုသပေးနိုင်တာတွေရှိလို့ထိရောက်တဲ့အကြောင်းလေ့လာမှုတွေကဖော်ပြပါတယ်။ဒီအကြောင်းကိုတော့ Carol Pearson သတင်းပေးပို့ထားတာကိုမက်ခင်ဖြူထွေးကတင်ပြပေးထားပါရှင်။နိုင်ဂျီးရီးယားနိုင်ငံအပူဂျာမျိုးကလိုဗတ်စ်မက်ဒီဘိုဘာတယောက်သူ့ကလေးဝမ်းပြတ်တဲ့အခါအိမ်ကြီးကဆရာဝန်ကိုအွန်လိုင်းဗီဒီယိုကနေခေါ်ပြီးကူခဲ့ပါတယ်။ကိုဗစ်ကပ်ဘေးကဆင်းရဲတဲ့နိုင်ငံတွေမှာရောချမ်းသာတဲ့နိုင်ငံတွေမှာပါဆရာဝန်တွေစိတ်ကူးတဲ့ပုံစံတွေကိုအလင်းမြန်ပြောင်းလဲသွားစေခဲ့တာပါ။အိန္ဒိယနိုင်ငံကဝေးလံခေါင်တည်တဲ့ဟိမဝန္တာဒေသကြီးရွာတချို့မှာပါအွန်လိုင်းနဲ့တယ်လီဖုန်းဆက်သွယ်မှုတွေသုံးပြီးစိတ်ကူလာကြပါတယ် Most of the time of the year ဒီရွာကြီးဆိုတာနှင်းတွေထူထဲတဲ့ကြားလေးရှိတာကြောင့်တစ်နှစ်လုံးဒီပါကဘာကြီးနဲ့အဆက်ပြတ်နေတဲ့နေရာတွေပါလို့ချမ်းပရွာရဲ့ဆေးဘက်ဆိုင်ရာအရာရှိချုပ်ဒေါက်တာရာဂျက်ရှ်ကူလာရီပြောသွားတာပါအခုတော့လူနာတွေဟာမြို့ကြီးတွေကဆေးရုံအရေးပေါ်ဌာနတွေပြင်ပလူနာဌာနတွေကအထူးကူတွေနဲ့ပါဓာတ်ရိုက်ဆက်သွယ်ကုသလာနိုင်ကြပါတယ် We have been able to cater to about 3000ဒီနေ့ကြံပေးကုသမှုပေါင်း 3,000 နဲ့ပြင်ပလူနာဌာနတွေကနေ online ကုသမှုတွေလုပ်ပေးနိုင်ခဲ့ပါတယ်။ဒီကျေးရွာနေရွာမှာရေးပေါ်အခြေအနေ60ကျော် online ကနေအောင်မြင်မြင်ကုပေးနိုင်ခဲ့ပါတယ်။အမေရိကန်ပြည်ထောင်စုမှာတော့ Houston မြို့က Texas တက္ကသိုလ်ကျန်းမာရေးသိပ္ပံစင်တာရဲ့လေ့လာချက်အရ online ကုသမှုကြောင့်ကလေးငယ်တချို့အပြင်းပြားလာတဲ့အဆင်မရအောင်99ရာခိုင်နှုန်းရှော့ချနိုင်ခဲ့တာတွေ့ရပါတယ်။အိမ်ပြင်ထွက်လို့ကလေးတွေ COVID-19 နဲ့တခြား virus ပိုးတွေကနေကူးစက်ခံရနိုင်ခြေရှိတဲ့အန္တရာယ်ကိုလည်းကာကွယ်ပေးနိုင်ခဲ့တယ်လို့လေ့လာချက်ကဖော်ပြပါရယ်။အမေရိကန်ကျင်းနယ်ဒေသတချို့မှာစီးဝါအလုံးအကျုံသုံးဆွဲသူတွေအတွက်စီးကန်းနဲ့ကုသမှုစင်တာတွေအလုံးလောက်မရှိတာကြောင့်ကုသမှုမရကြတဲ့သူတွေရှိပါရယ်။ဒီလိုလူတွေအတွက် online ကုသမှုတွေကလူတွေ့ကုသတာလို့ပဲထိရောက်တဲ့အကြောင်း Maryland တက္ကသိုလ်လေ့လာမှုတစ်ခုကဖော်ပြပါရယ်။ကြပြင် online ကုသမှုကစေဝန်ထမ်းတွေကိုကပ်ဘေးမတိုင်ခင်တုန်းကမတွေးမိခဲ့တာတွေတွေ့မြင်လာအောင်အထူးသဖြင့်စိတ်ကျန်းမာရေးပြဿနာရှိတဲ့အမေရိကန်တပ်ဖွဲ့တွေကိုကုသပေးနိုင်တာတွေဖြစ်လာစေပါတယ် One of the benefits I think we've learned and we've ဒီကပ်ဘေးကြောင့်ကျွန်တော်တို့သိလာရတဲ့အကျိုးကျေးဇူးတစ်ခုကတော့ online ကုသမှုဟာကျန်းမာရေးပြန်လည်နလန်ထူဖို့ကြိုးစားနေသူတွေအတွက်အကောင်းဆုံးကုသနည်းဖြစ်တယ်ဆိုတာပါပဲအဲဒီလိုလူသားတွေကိုစေယုံစေကမ်းတွေမှာထက်သူတို့အိမ်သူတို့လူမှုအတိုင်းဝန်းထဲမှာပဲဘလို့တော်လာလှုပ်ရှားနေလဲဆိုတော့ကိုဆောင်ဝင်တွေတိဖို့ကတိတ်ကိုအရေးကြီးပါတယ်နောက်ထပ်တွေးရှိမှုတစ်ခုကတော့အမျိုးသားတွေဟာဆရာဝန်နဲ့လူတွေ့ကုသတာထက် online ကနေကုရတာကိုပိုပြီးတော့တက်တောင့်တက်တာရှိကြတယ်ဆိုတာပါဒါကိုတော့ Cleveland စေဌာနရဲ့သုတေသနတစ်ခုမှာတွေ့ရပါတယ် Many of the issues that men develop with age are intimate အသက်ရလာတဲ့အခါကျွမ်းတဲ့ကျန်းမာရေးပြဿနာတွေကသဘောအဖြစ်ပြောရခက်တတ်ပါတယ်လင်းကဓမ္မမဟုတ်စီလန်းချောင်းကောင်းကောင်းအလုံးမလုပ်တာမျိုးဆိုတော့အွန်လိုင်းကုသမှုကသူတို့အတွက်ပြောရတာပိုပြီးတော့တက်တောင့်တက်တာဖြစ်စီတယ်လို့ထင်ပါတယ်။ဒါကြောင့်အွန်လိုင်းကုသမှုတွေဟာအသက်ဆုံးရှုံးရတဲ့အထိဖြစ်နိုင်တဲ့ယောဂါပြင်းထန်မှုတွေမဖြစ်အောင်လဲကာကွယ်ပေးတယ်လို့ဒေါက်တာပီတာဘတ်ဂျစ်ကပြောပါတယ်။ Erectile dysfunction can actually be the first sign of cardiovascular disease. လင်းကအားနေတာကနှလုံးရောဂါကိုဖြစ်စီတဲ့အစောဆုံးလက္ခဏာတစ်ခုလည်းဖြစ်နိုင်ပါတယ်။စီလန်းချောင်းဆိုင်ရာပြဿနာတွေဆိုရင်လေတခါတည်းမှာစီချူဒါမှမဟုတ်အိပ်ပျော်နေတဲ့အသက်ရှူရတဲ့ယောဂလက္ခဏာတွေဖြစ်နိုင်ပါတယ်။ဒါကြောင့်မလို့ဒီလိုအမျိုးသားကျန်းမာရေးပြဿနာတွေကလည်းအသက်အန္တရာယ်ဖြစ်စေတာမျိုးလို့ပုံမှန်စစ်ဆေးဖို့လိုပါတယ်။ယောဂပို့ပြီးတော့မပြင်းထန်ခင်ပုံမှန်ချင်းနေပြန်ရအောင်လို့ကုသပေးနိုင်တာတွေရှိပါတယ်။အွန်လိုင်းကုသမှုကစီကံသွားတဲ့လောက်လည်းအချိန်မပေးရပါဘူး။လမ်းစီရင်လည်းတတ်တာစီပါတယ်။အထူးသဖြင့်စီယုံစီကံပြဖို့တနေရာကနေတနေရာခီးဝေးသွားကြရတဲ့ဖွံ့ဖြိုးဆဲနိုင်ငံတွေမှာသွားလာစီအများကြီးတက်တာသွားစီတာပါပုံမှန်ဆိုရင်ဆရာဝန်ပြဖို့မလွယ်သူတွေအတွက်ပါဆရာဝန်ပြခွင့်ပိုရလာစီတာမို့အွန်လိုင်းကုသမှုတွေကကမ္ဘာတဝန်းကျန်းမာရေးစောင့်ရှောက်မှုတွေပုံမကောင်းမွန်လာစေနိုင်မဲ့နည်းလမ်းတစ်ခုဖြစ်တယ်လို့အချိန်နဲ့စေးစေးကိုပါတက်တာစီတာဖြစ်ပါရဲ့ရှင်